ဒီအပိုက်ကိုကျွန်တော်တို့လျှက်စစ်တပ်အားထုတ်မယ်အပူစွမ်းရင်ထုတ်မယ်ထုတ်ပြီးတော့ကျွန်တော်တို့ရောင်းချဖို့ကျွန်တော်တို့လောလောဆယ်စဉ်းစားတယ်4မဂါဝတ်လောလောဆယ်စားထုတ်မယ်ဆိုတဲ့ဟာကိုကျွန်တော်တို့ရင်းနှီးမြှုပ်နှံမှုက 15.9 တန်းယူရိုပါခင်ဗျလောဆယ်တွက်ချထားတာပေါ့အကယ်လို့ကျွန်တော်တို့ကပြည်သူလူထုရဲ့လိုအပ်ချက်စိတ်ယုံတွေရဲ့လိုအပ်ချက်ချောက်ဆိုလို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့20မဂါဝတ်ကြီးတိုးချက်ကိုရှိပါတယ်4မီဂါဝတ်နဲ့5မီဂါဝတ်ကြာထုတ်မယ်ဆိုလို့ရှိရင်ကျွန်တော်တနေ့တန်150လောက်ပါတယ်။အကယ်လို့ကျွန်တော်တို့20မီဂါဝတ်ထုတ်မယ်ဆိုလို့ရှိရင်268တန်လောက်လိုတယ်ဗျာ။ဒါသူတို့ဆိုတာအမှိုက်စုပဲ။သူတို့ကနီးပညာနဲ့ဖြတ်စစ်တာထုတ်။ဖြတ်စစ်တာကိုသူတို့စီကနေပုဂ္ဂလိကကိုရောင်းနေကြမှာဆိုရအကူညီပေးတယ်။နော်။အကျိုးမြတ်ကသူတို့လည်းရမယ်ဒီနယ်ဆိုးရလည်းရမယ်သူကမြန်မာပြည်မှာပထမဦးဆုံးပါ4မီဂါဝတ်ဆိုတာမြန်မာပြည်မှာအကြီးဆုံးပြောတာရန်ကုန်မှာလောက်တာလည်းရှိတယ်9500ကီလိုဝတ်တွေပါနေထောက်တယ်ကျွန်တော်မီဂါဝတ်ထောက်တယ်စက်ရုံတင်နေရကကျွန်တော်တို့ခရခယူဖျားကြီးရဲ့အနောက်ဘက်ဗျဂျရာဘာစစ်တီးဇုံထဲမှာပါဗျစက်ရုံရဲ့မြေအခြေဝန်းတော့ 20.44 ကျွန်တော်တို့ယူထားပါတယ်လက်ရှိအိမ်ကြီးကအစိုးရရဲ့စီမံခန့်ခွဲမှုအောက်မှာရှိတဲ့မြေကိုအစိုးရထံကနေကျွန်တော်တို့ငှားရတာကျွန်တော်တို့ယူရတဲ့မြေနေရာလေးကကျွန်တော်တို့တောင်ဆောင်းဘက်ဗျဒီနေရာပါဗျအေးမှတ်တာနေရာပါကျွန်တော်တို့လောလောဆယ်ဆယ်စာပေးရတော့ကျွန်တော်တို့အမှိုက်တာလက်ရှိကကျွန်တော်တို့ဒီမှုရောင်းမှာလက်ရှိပြစ်နေတာကတနည်းတန်180ကျော်ရှိတယ်ဗျကျွန်တော်တို့လိုအပ်ချက်တော့တန်150ပါပဲအဲ့တော့ကျွန်တော်တို့အမှိုက်ရရှိဖို့စီမံသားရလက်ရှိတို့တောင်းယူပေးပါတယ်တို့ပေးနိုင်တဲ့အမိုက်ပမာဏနဲ့ကျွန်တော်တို့သုံးပေးပမာဏလည်းအဲလက်ရှိမှာအဆင်ပြေပါတယ်တခြားကျွန်တော်တို့ဒေတာထွက်ကုန်ပြီဗျဒေတာမှာစွန့်ပစ်နေတဲ့အမိုက်က rubber waste ရှိရဗျဟိုလွှာဆက်ကထွက်တဲ့ waste တွေတက်မုံနေအဲ့ဒါတွေလည်းကျွန်တော်တို့ဆက်ပြီးတော့အသုံးပြုမှာပါဗျအမိုက်ကတော့ကျွန်တော်တို့ခွဲရမှာပါဗျခွဲရပေမဲ့ကျွန်တော်တို့ရဲ့အမိုက်ကနေပြန်ထွက်လာမယ်စွန့်ပစ်ပစ္စည်းဆိုတော့ပြာတစ်မျိုးလောက်ပဲကျန်မယ်ဗျကျန်တာတော့အားလုံးဘာမှမကျန်ဘူးအကုန်ကုန်တော့မှာပလတ်စတစ်ပါလောင်ကျော်မှာဗျအကုန်ကုန်မှာပါတန်တရားဖြစ်စရာတော့တိတ်မရှိပါဘူးဗျ EU standard မို့လို့ပါအကောင်ဆုံးဖြစ်မှာပါ EU standard က EU standard နဲ့အညီပဲသူတို့လုပ်မှာပါဗျစက်ရုံတိဆောက်ပြတဲ့ခါကျရင်ကျွန်တော်တို့ EISA ကိုဗမာနိုင်ငံဥပဒေတိုင်းလိုင်းနာပြီးတော့အကောင်ဆုံးကျင့်သုံးတော့မှာကျွန်တော်တို့ရက်စစ်မြရတော့ဝင်းကျုပ်ရဲ့ညွန်ကြားမှုနဲ့ကျွန်တော်တို့ rubber city မှာကျွန်တော်တို့စိတ်ုံတဲမှာဖြစ်တဲ့အတွက် rubber city တွေကဒီပေါ်လာတဲ့ industrial zone မှာတုံ့ပြုမဲ့စိတ်ုံတွေကိုကျွန်တော်တို့အဓိကထားဦးစားပေးရောင်းချပါမယ်ဗျ။လောလောဆယ်ဆယ်ခက်မှန်တွက်ချက်မှုရ200ဝင်းကျင်လို့ခက်မှန်တွက်ချက်ထားပါတယ်။တယူနေဟုတ်ပါ။အဲ့ဒီမိုက်ကနေသူကအပူငွေထွက်မှာ။အဲ့ဒီပူငွေနဲ့ rubber တွေကိုဟုတ်တယ်လားမိုင်းတင်လို့ရ။ rubber လုပ်ငန်းတွေကဒီနေရာမှာဖွပြတိုးတက်မှုတွေနီးပညာသိတဲ့ဝင်လာတာဟုတ်တယ်လားတဏီယာနဲ့ဆုလိုက်ရင်ကျွန်တော်တို့မျောလေးမျောထားတဲ့ rubber market တွေပါလေအခုလုံးတပြည်လုံးမှရှိတဲ့ rubber market ထိန်းချုပ်လို့ရတဲ့နေရာတဏီယာဖြစ်အောင်ဖန်တီးပြတာ EIA SIA EMB ဥပဒေတိုင်းဘောက်ပေါင်းရင်ထိုင်တဲ့ဥပဒေတိုင်းမှာလုပ်တာဒီစီမံကိန်းကိုစတင်အောင်လုပ်ခေါ်တာတော့2019ခုလောက်တည်းကစတင်အောင်လုပ်ခေါ်တာကျွန်တော်လောဆယ် physical studying စာပေပေါ့စာပေကျွန်တော်တို့ပြီးပြီးတော့ကျွန်တော်တို့ MO ဘူဘတော့ကိုကျွန်တော်တို့စတာပါဗျာပြီးတော့ရင်ကျွန်တော်တို့ MO ကို18လကျွန်တော်တို့အချိန်ယူလာပါတယ်ကျွန်တော် EIA SI လုပ်ဖို့ကအချိန်အားလုံးလိုအပ်တယ်ဗျာတဘာဝပုံဝင်ချက်မထိခိုက်အောင်ကျွန်တော်တို့လုပ်ဖို့အတွက်ကိုအချိန်ယူလာပါဗျာစိတ်ယုံတည်ဆောင်းမဲ့ကာလကျွန်တော်တို့ဒီ MO ပြီးလို့18လပြီးသွားရင်စိတ်ယုံတည်ဆောင်းမဲ့ကာလတိတ်မကြပါဘူးဗျာတစ်နှစ်အတွင်းကျွန်တော်တို့ပြီးပါတယ်ဗျာစိတ်ယုံ